အားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ Python ရဲ့ operator တွေအကြောင်းကိုဆက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်။ဟုတ် operator ကိုကျွန်တော်အချင်းအချင်း9မျိုးခွဲလို့ရတယ်။အဲ့ဒါတွေကဘာကြီးလဲဆိုတော့ arithmetic, assignment, comparison, logical, identity, membership နဲ့ base wise ဆိုပြီးတော့9မျိုးခွဲလို့ရတယ်။ပထမဆုံး operator ဘာလဲဆိုတော့ arithmetic operator ဟုတ်ပြီ။အဲ့တော့ arithmetic operator ဆိုတာကျွန်တော်တို့ငယ်ငယ်တုန်းကသင်ရတဲ့ပေါင်းနှုတ်မြောက်စာတွေပေါ့နော်။အဲ့ဒါတွေကို arithmetic လို့ခေါ်တယ်။အဲ့ဒီထဲမှာကျတော့ကျွန်တော်ပေါင်းနှုတ်မြောက်စားတင်မဟုတ်ဘူးတခြား modulus တို့ exponent တို့တနည်းအားဖြင့် power ပေါ့နော် power တို့အဲတခြား flow division အဲ့တခြား high လည်းပါတယ်ပေါ့နော် okay အဲ့တော့ကျွန်တော် example 1လေးကြည့်ကြအောင် example 1မှာကျတော့ဘာလုပ်တာလဲဆိုတော့ပေါင်းရဲ့အနှုတ်ကံအမြောက်ကိုအစားရေကိုအဲစမ်းပြထားတာပေါ့နော်အဲ့တော့ပထမဆုံးအနေနဲ့ a ဆိုတဲ့ variable ထဲမှာ6ထည့်တယ် b ဆိုတဲ့ variable ထဲမှာ3ကိုထည့်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာတစ်ခုသိထားဖို့က a သည်integer b ဒီလဲ integer เนาะဟုတ်ပြီအဲ့တော့ပထမဆုံး print function လေးဒီကောင်ကကြတော့ a + b equal ဒီကောင်ဒီမျက်တောင်ဖွင့်ပေးတဲ့မှာရှိရတဲ့ဒီကောင်ဒီ string ပေါ့เนาะ string comma ပြီးသွားလို့ရှိရင်နောက်မှာမှာ a + b ဆိုပြီးဒီမှာမှာတကယ်ပေါင်းတာပေါ့เนาะကျွန်တော်တို့ဒီဟာလေးက user ကို output ပြခြင်းနဲ့အဲ string လေးပေါ့ဒီမှာမှာတကယ်ပေါင်းတဲ့ value ဟုတ်ပြီအဲ့တော့ a က integer b ကလည်း integer အဲ့တော့ integer နှစ်ခုကိုပေါင်းတဲ့အခါမှာ6နဲ့3နဲ့ပေါင်းတော့6ပေါ့เนาะ6ဆိုပြီးတော့ integer လေးထွက်လာတယ်အဲ့လိုပဲကျွန်တော်နှုတ်မယ်6ထက်3နှုတ်3ပေါ့နော်3ဆို integer ထွက်တယ်အဲ့လိုပဲ6နဲ့3နဲ့မြောက်18ဆို integer ထွက်တယ်ဒါပေမဲ့ကျွန်တော်တို့ a/b ပေါ့နော် aob နဲ့စားတဲ့အခါမှာကျတော့ကျွန်တော် integer မထွက်တော့ဘာထွက်လာလဲဆိုတော့ float တန်မိုးလေးထွက်လာတယ်2.0ဟုတ်ပြီ6တဲ့6ကို3နဲ့စားတော့2ပေါ့နော်ဒါပေမဲ့သူက2ဆိုပြီးတော့ integer ထွက်မလာဘူး2.0ဆိုပြီး float တန်မိုးလေးထွက်လာတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ a/b ကနည်းနည်းလေးထူချရတယ်ပေါ့နော်အဲ့တော့ integer အချင်းချင်းစားပြီးမယ်ဘာထွက်လာလဲဆိုတော့ float ထွက်လာတယ်Okay အဲ့တော့ example 2 example 2ကကျတော့ကျွန်တော် modulus ပေါ့နော် modulus ဆိုတာဘာလောက်တာလဲဆိုတော့ကျွန်တော်ဒီအပေါ်မှာကျတော့ a/b aob နဲ့စားတဲ့စားလက်ကိုoutput ထုတ်ပေးရပါဘောနော်ဟုတ်ပြီဒီမှာကျတော့ modulus ဖြစ်တဲ့အတွက်ဒီကောင်ဒီဘယ်လိုအလုပ်လုပ်တာလဲဆိုတော့ aob နဲ့စားမယ်ဒါပေမဲ့ဒီစားလက်ကိုထုတ်မပေးဘာကိုထုတ်ပေးမလဲဆိုတော့ထွက်လာတဲ့အကျွင်းကိုထုတ်ပေးရဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင် example ကြည့်ကြည့်အောင်1510 15ကို10နဲ့စားတော့10တလေ10ဆိုတော့5ကျွင်းတယ်ဒါပေမဲ့သူပါထုတ်ပေးလဲ5ကိုထုတ်ပေးတယ်ဟုတ်ပြီနော်အဲ့တော့ AOB နဲ့စားတယ်ရတဲ့အကျွင်းကို output ထုတ်ပေးတယ်အဲ့ဒါဒီ modulus လို့ပိုင်းလုံးမခေါ်ရပါတော့နောက်ထပ် example 3 example 3ကတော့ exponent တနည်းအားဖြင့် power ပေါ့နော် power ဆိုတာကတော့ကျွန်တော်တို့ဒီမှာဆိုရင် a equal to b equal 5သူ power ကိုရေးမယ်ဆိုလို့ရှိရင်ကျွန်တော်တို့က star star ဆိုပြီးနှစ်ခုရေးပြရတယ်ကျွန်တော် star တစ်လုံးနဲ့ဆိုလို့ရှိရင်ဒီကောင်ဒီအမြောက်ပေါ့နော်ဒါပေမဲ့ star နှစ်လုံးရေးတဲ့အခါမှာဒီကောင်ဒီ exponent ဖြစ်သွားတယ်အဲ့တော့ a star star b တနည်းအားဖြင့် a power b a d 2 b d 5အဲ့တော့နှစ်5တက်ဆိုလို့ရှိရင်ကျွန်တော်ဘယ်လောက်ရမလဲဆို32ရရပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် output 32ထွက်လာတယ် okay အဲ့တော့ example 4 example 4ကကျွန်တော် floor division sorry floor division ဆိုတော့ကျွန်တော် a = 20 b = 3အဲ့တော့ဒီ floor division ကကျတော့စောစောကဟို division နဲ့ဘာကွာလဲပေါ့နော်ဘာကွာလဲဆိုတော့ကျွန်တော် division မှာတော့စားလိုက်တယ်စားပြီးတော့လို့ရှိရင်ဥပမာပေါ့ကျွန်တော်တို့ကမပြတ်တဲ့ gain ဥပမာ3ကို2နဲ့စားမယ်ဟုတ်ပြီနော်3ကို2နဲ့စားလို့ရှိရင်ကျွန်တော်တို့ဘယ်လောက်ရမလဲဆိုတော့1တလီ2ပြီးသွားလို့ရှိရင်ဘာလိုက်လဲဆိုတော့အဲဒသမလိုက်ပြီးတော့နောက်ကနေပြီးတော့5ပေါ့နော်1ဒသမ1.5ရတယ်အဲ့တော့3ကို2နဲ့စားတဲ့အခါမှာ 1.5 ရတယ်။အဲ့တော့ तू ကဘာကိုထုတ်ပေးမလဲဆိုတော့ 1.5 ဆိုတာကိုထုတ်ပေးတယ်။ဒါပေမဲ့ဒီ floor division မှာကျတော့အဲ့လိုမဟုတ်ဘူး။တော်တော့ကတကယ်လို့မပြတ်ဘူးပေါ့နော်။အဲ့တော့မပြတ်တဲ့ gain ဆိုလို့ရှိရင် तू ကဒီ floor အနေနဲ့ထုတ်ပေးရ။ဥပမာပေါ့ဒီမှာဆိုလို့ရှိရင်20ကို3နဲ့စားတယ်။20ကို3နဲ့စားရင်ဘယ်လောက်ရမလဲဆိုတော့အဲ36လီပေါ့နော်။အဲ့တော့ 6.666667 ပေါ့နော်။အဲ့လိုမျိုးအဲမပြတ်တဲ့ gain နဲ့ရတယ်။ဒါပေမဲ့အဲ့အထက်ကနေ तू ဘာကိုပဲယူမလဲဆိုတော့ထိပ်ဆုံးကကိန်းပြေကိုပဲယူလိုက်တယ်အဲ့တော့ 6.666 ဆိုလဲ10ပဲယူတယ် 6.9999 ဆိုလဲ10ပဲယူမှာပဲဟုတ်ပြီနော်အဲ့တော့ဒီ floor division ဒီကိန်းပြေဟာကိုပဲယူလိုက်တယ် okay အဲ့တော့ဒီကောင်ကဘာနဲ့သွားတူလဲဆိုလို့ရှိရင်ကျွန်တော်တို့ကပုံမှန်ပေါ့နော်ရိုးလေးပဲ AOB နဲ့စားလိုက်မယ်ပြီးတော့လို့ရှိရင်သူ integer ဆိုတဲ့ဒီ function လေးတွေထည့်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ပုံမှန်ပေါ့နော်ပုံမှန်ဆိုလို့ရှိရင် a ကို b နဲ့စားတယ်အဲ့တော့20ကို3နဲ့စားလို့ရှိရင်သူကဘာထွက်မလဲဆိုတော့ 6.667 ဆိုပြီးတော့ထွက်လာလိမ့်မယ်ထွက်လာတဲ့အကောင်ကျွန်တော်က integer ပြောင်းပလိုက်တယ်အဲ့တော့ကျွန်တော်ထွက်တာ float ထွက်တဲ့ float ကို integer ပြောင်းလိုက်တော့သူကဘာပဲယူသွားမလဲဆိုတော့ 6 ကိုပဲယူသွားလိမ့်မယ်အဲ့တော့ဒီကောင်ကလည်းအဲ့ဒီသဘောတရားပဲအဲ့ကြောင့်မလို့ဒီနှစ်ခုကတူတယ်ပေါ့နော်အဲ့တော့ကျွန်တော်ပြီးသွားလို့ရှိရင် example လေးနဲ့ပြပေးမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ arithmetic operator ဒါပဲအဲ့တော့နောက်ထပ် operator ကပါလဲဆိုတော့ assignment operator ပေါ့နော် assignment operator တွေမှာသူကဘာလုပ်လဲဆိုတော့ဒီ
assign လုပ်တာပေါ့နော်အဲ့တော့ကျွန်တော်ဒီထိတ်မှာကြည့်ရပြောလာခဲ့တယ်ဟိုအရှိဗီဒီယိုတွေမှာလဲ hello hello equal ဆိုပြီးတော့ကျွန်တော် hello ဘာညာ string နေထည့်တယ်ဗျာအဲ့လိုပဲကျွန်တော်ဒီရှေ့မှာထည့်တဲ့ကောင်ကို variable လို့ခေါ်တယ်ဒီဟာကိုကြတော့ကျွန်တော်တို့က assignment operator လို့ခေါ်တယ်ဒီမှာကြတော့နောက်ကဟာကြတော့ value လို့ခေါ်တယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် a ဆိုတဲ့ variable တွေကို30ဆိုတဲ့ value assign လာလောက်တာတနည်းအားဖြင့် a ဆိုတဲ့ variable တွေကိုဒီ30လေးလာထည့်လိုက်တဲ့သဘောပေါ့နော်အဲ့တော့ကျွန်တော် a ကိုထုတ်တဲ့အခါမှာကျွန်တော်30ဆိုပြီးထွက်တယ်ဒါကတော့အားလုံးသိတဲ့အတိုင်းပဲပေါ့နော်အဲ့တော့ဒီ assignment operator ကိုကျွန်တော်ဘိုင်းနဲ့တွဲသုံးလို့ရတယ်ဆိုတော့ဒီပေါ့ပေါင်းနှုတ်မြောက်စာဆောဆောကျွန်တော် arithmetic operator တွေနဲ့တွဲပြီးတော့သုံးလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် example လေးကြည့်ကြအောင် example မှာဆိုလို့ရှိရင် a = 6 a = 6ဆိုပြီးတော့ကျွန်တော်က a ထဲမှာ6ရှိတယ်အဲ့6ကိုကျွန်တော်ကဒီမှာ a + equal 3လို့ပြောလိုက်တာဘယ်လိုလုပ်လိုက်တာလဲဆိုတော့ a ကိုကျွန်တော်တို့က3နဲ့ပေါင်းမယ်ပြီးသွားလို့ရှိရင် a ရဲ့ကိုပြန်ထည့်မယ်ဟုတ်ပြီနော်ကျွန်တော်ဒီမှာဘာနဲ့ရောလိုက်တာလဲဆိုရင်ဒီ assignment နဲ့အပေါ်က arithmetic နဲ့ကိုရောလိုက်တာအဲ့တော့ဒီကောင်ဒီဘယ်လိုအဓိပ္ပာယ်ဖြစ်သွားလဲဆိုတော့ a ကို3နဲ့ပေါင်းမယ်ပြီးသွားလို့ရှိရင် a ရဲ့ကိုပြန်ထည့်မယ်ဟုတ်ပြီနော်အဲ့တော့ဒီကောင်ဒီဘယ်လိုမျိုးအဓိပ္ပာယ်ရောက်သွားလဲဆိုတော့ဒါမျိုးပေါ့နော်အဲ့တော့ဒီမှာကျွန်တော်ပုံမှန်ရှိတာ6 a ထဲမှာ6ရှိတယ်6ကို3နဲ့ပေါင်းတော့9အဲ့တော့ a ရဲ့ကိုဘာပြန်ထည့်လဲ9ပြန်ထည့်လဲအဲ့တော့ကျွန်တော် print a ဆိုပြီးထုတ်လိုက်ဘာထွက်သွားလဲဆိုတော့9ဆိုပြီးထွက်လာတယ်ဒီကောင်ကဘယ်လိုအဓိပ္ပာယ်လဲဆိုတော့ a + = 3ဆိုတာဘယ်လိုမျိုးလဲဆိုရင် a = a + 3အဲ့လိုပဲကျွန်တော် a နဲ့တုံးနဲ့ပေါင်းတယ်ပြီးတော့ a တွေကိုပြန်ထည့်တယ်အဲ့တော့ဒီလိုလဲရေးလို့ရတယ်ဒီလိုလဲရေးလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီကောင်ကကျတော့ကျွန်တော် assignment operator နဲ့ arithmetic operator နဲ့ပေါင်းပြီးတော့ရေးလိုက်တာပေါ့နော်အဲ့လိုပဲတခြားအနှုတ်အမြောက်ဒီအစာmodule ဒီ exponent တနည်းအားဖြင့် power ပြီးတော့ floor division အဲ့ဒါတွေအကုန်လုံးကိုဒီ assignment operator နဲ့တွဲသုံးလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော် example လေးပြအောင်အဲ့တော့ supply tab ဝင်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ new file လေးခေါ်မယ်ပြီးရင်သူ့ကို file name လေးပေးလိုက်မယ်အဲ့တော့ဘယ်လိုပေးရမလဲဆိုတော့အဲ့တော့ operator ပေါ့နော် OP ရယ် operator 1.py okay အဲ့တော့ဒီမှာဆိုလို့ရှိရင် function name ကြီးလိုက်မယ်အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ပေါင်းနှုတ်မြောက်စာကိုအရင်စမ်းကြည့်မယ်။ဟုတ်ပြီ။ပေါင်းနှုတ်မြောက်စာကျွန်တော် print ရိုးရိုးလေးပဲစမ်းကြည့်အောင်ကျွန်တော်2နဲ့3နဲ့ပေါင်းမယ်။ဟုတ်ပြီနော်။ကျွန်တော် variable တွေချိန်ညာပြီးတော့ပေါင်းလဲရတယ်။ဒါမှမဟုတ် variable မချိန်ညာဘဲနဲ့ဒီတိုင်း plain ပေါင်းလဲရတယ်ပေါ့နော်။အဲ့တော့ဒီမှာဆိုရင်သူကို save လိုက်မယ်။ save ပြီးရင်သူကို run မယ်ပေါ့နော်။အဲ့တော့ကျွန်တော်ကတော့ terminal ဖွင့်မယ်။ command prompt window သမားတွေက command prompt ပေါ့နော်။အဲ့တော့ကျွန်တော်တို့ document တွေကဒီ python online ဆိုတဲ့ folder ကိုသွားလိုက်မယ်။ဟုတ်ပြီ။အဲ့တော့အရင်ကြည့်ရအောင် okay sorry အဲ့တော့ဒီမှာ python 3ဆိုပြီးတော့ run မယ် operator 1ကို py ပေါ့နော် run လိုက်မယ် okay run လိုက်တော့သူဘာထွက်လာလဲဆိုတော့5ဆိုပြီးတော့ထွက်လာတယ်ဟုတ်ပြီအဲ့တော့ကျွန်တော်2နဲ့3နဲ့ပေါင်းရင်9ပေါ့နော်အဲ့တော့အဲ့လိုပဲကျွန်တော်ဒီကောင်ကို copy ကိုလိုက်မယ် control c ပြီးရင် control v control v control v ဟုတ်ပြီအဲ့တော့အမြောက်အော် sorry အနှုတ်နောက်ကြတော့ကျွန်တော်ဒီမှာဆိုလို့ရှိရင်ရှေ့လက္ခဏာကငယ်နေတဲ့အတွက်ဒီကောင်ဒီ minus နဲ့ထွက်လာလိမ့်မယ်ပေါ့နော်အဲ့တော့ပြီးရင်အမြောက်ပြီးရင်ကျွန်တော်အစားကြတော့ပြောင်းပြန်ထားလိုက်မယ်အဲ့တော့ 3 ကို2နဲ့စားမယ်ကဲသူကို save ပြီးတော့ဒီမှာ run ကြည့်အောင် run လိုက်တဲ့အခါမှာ2နဲ့3နဲ့ပေါင်းတော့9 2ထည့်ရ3နှုတ်တော့အဲ minus 1ပေါ့နော်ပြီးသွားလို့ရှိရင်2နဲ့3နဲ့မြောက်6 3ကို2နဲ့စားတော့ 1.5 ဆိုပြီးတော့ထွက်လာတယ်ဟုတ်ပြီအဲ့တော့ဒီကောင်ဒီကျွန်တော်တို့ဒီမှာ float တံမိုးထွက်လာတယ်လို့ပြောတယ်ကျွန်တော်ဟုတ်မဟုတ်ဒီမှာ type နဲ့စမ်းကြည့်လို့ရရပါတော့အော်ကျွန်တော်ဘာထွက်လာလဲဆိုတော့ class float ဆိုပြီးတော့ထွက်လာတယ် okay အဲ့တော့ကျွန်တော်ဒီမှာကပြီးသွားလို့ရှိရင်တခြားပါတော့ modulus ကိုစမ်းကြည့်အောင်အဲ့တော့ modulus ဆိုလို့ရှိရင်3ကို2နဲ့စားတဲ့အခါမှာ modulus ဘယ်လောက်ရမလဲပေါ့အဲ့တော့3ကို2နဲ့စားလို့ရှိရင်ကျွန်တော်တို့2တက်လီ2ပြီးသွားလို့ရှိရင်1ကျွန်းတယ်အဲ့တော့ modulus ဆိုတာအကျွန်းကိုယူပေးတာဖြစ်တဲ့အတွက် output ဘာထွက်မလဲဆိုတော့1ဆိုပြီးထွက်လာတယ်ဟုတ်လားကျွန်တော်တို့1ဆိုပြီးတော့ထွက်လာရပါတော့ပြီးသွားရင်နောက်ထပ်တစ်ခုနောက်ထပ်တစ်ခုကကျတော့အဲနောက်ထပ်တစ်ခုကိုကျွန်တော်ဒီအောက်မှာရေးလိုက်မယ် sorry ဒီအောက်မှာရေးလိုက်မယ်အဲ3ကို2နဲ့စားမယ်ဒါပေမဲ့ကျွန်တော်ဘယ်လိုစားမှာလဲ floor division နဲ့စားမယ်ဟုတ်ပြီနော် floor division နဲ့စားမယ်အဲ့တော့အဲပုံမှန်3ကို2နဲ့စားလို့ရှိရင် 1.5 ဆိုပြီးတော့ထွက်လာတယ်ကျွန်တော် floor division နဲ့စားလို့ရှိရင်ဘယ်လောက်ထွက်လာမလဲကြည့်အောင် 1 ဆိုပြီးထွက်လာတယ်ဟုတ်ပြီနော်ကျွန်တော်အမှန်တကယ်ဆိုလို့ရှိရင်ဒီ 1.5 ထွက်ရမှာဒါပေမဲ့ floor division ဖြစ်တဲ့အတွက် 1 ဆိုပြီးထွက်လာတယ်ဟုတ်ပြီအဲ့တော့ဒီကောင်ကိုဒီနှစ်ခုနည်းနည်းလေးတတိတန့်လေးထားလိုက်မယ်ဒီလိုလေးပိတ်လိုက်မယ်
Okay. အဲ့တော့ဒီမှာဒီနှစ်ခုပေါ့နော်အဲ့တော့1.5နဲ့1ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဒီ3 3ကို2နဲ့ဆက်လို့ရှိရင် Range me so you part one le so one so biyo na ku thua lai hobi aro jano ikau ja yin di po no ho ma 7 go 3 na sa di ma le 7 go 3 na sa hobi no aro ha di ma sa ji ya 2 2 so bi thua lai pouman so lo shin jano 2 2 ma thua bu de lo thua ma le so yin ma 2.3333 so biyo alo me ma pye na gain thua la de ဟုတ်ပြီเนาะကျွန်တော်ရိုးရိုးဒီဗီရှင်နဲ့စရရအဲ့လိုမျိုးမပြတ်တဲ့ဖလုတ်တန်ပို့ထွက်လာတယ်ဒီလိုမျိုးဖလုတ်ဒီဗီရှင်နဲ့စလို့ရှိရင်เนาะအဲဒီရှေ့ကဂိမ်းကြီးလေးပဲထွက်လာတယ်ပေါ့เนาะโอเคအဲ့တော့ကျွန်တော်ဒီအယ်ဂရီသမ်တွေအော်ပရေတာကိုတော့နားလည်မယ်လို့ထင်တယ်အဲ့တော့ကျွန်တော်တို့အဆိုင်းမန့်အော်ပရေတာဘက်ကိုဆက်သွားအောင်အဆိုင်းမန့်အော်ပရေတာအဲ့တော့ကျွန်တော်အဆိုင်းမန
ပြီးသွားလို့ရှိရင်ကျွန်တော်တို့ဘာထည့်လုပ်မလဲဆိုတော့အဲ့ a တန်မိုးကို plus equal ဒါဆိုလို့ရှိရင် assignment operator နဲ့ arithmetic operator ရဲ့ plus နဲ့ကိုယောလိုက်တာပေါ့နော်အဲ့တော့ plus equal ဆိုပြီးတော့ကျွန်တော်ဒီကောင်ဘာပေါင်းမလဲဆိုတော့7ပေါင်းလိုက်မယ်ပြီးရင်သူ့ကို output ထုတ်ကြည့်အောင် print a တော့ထုတ်တာချင်းက aa ပဲဒါပေမဲ့ထွက်လာတဲ့ value နှစ်ခုကတော့မတူနေဘူးပေါ့နော်အဲ့တော့ဒီမှာအပေါ်မှာ3အောက်မှာ30ဟုတ်ပြီအဲ့တော့ဒီကောင်ဒီဘယ်လိုလုပ်ရတာလဲဆိုတော့ဒီ a ဆိုတဲ့3ပေါ့နော် a ထဲမှာ3ရှိတယ်အဲ့3ကိုဘာပေါင်းလိုက်တာလဲ7ပေါင်းလိုက်ပြီးရင် a ထဲကိုပြန်ထည့်လိုက်တယ်အဲ့တော့ a ထဲမှာဘာဖြစ်သွားလဲ30ဖြစ်သွားတယ်ဟုတ်ပြီနော်အဲ့လိုမျိုးသဘောတရားအဲ့တော့ကျွန်တော်ဒီကောင်ကိုဘယ်လိုရေးလို့ရသေးလဲဆိုတော့ a = a + ပေါ့နော် a + 7အဲ့တော့ဒီမှာတမင် space တွေမြင်တောင်ချားပေးရတကယ်လို့မချားခြင်းဆိုလဲဒီလိုရေးလဲရရပေါ့နော်အဲ့တော့ကျွန်တော်ကတော့တမင်လှောင်းချားလိုက်တာဖြစ်တယ်ဟုတ်ပြီအဲ့တော့ဒီမှာပြန် run ရင်ဘာပဲထွက်လဲ30ပဲထွက်တယ်ပေါ့နော်အဲ့တော့ကျွန်တော် program တစ်ပုဒ်ကိုရေးပြီးတဲ့အခါမှာ save ဖို့မမေ့ပါနဲ့ okay ပြီးရင်ဒီကောင်ကကြတော့ကျွန်တော်ကဆိုတော့အတိုင်းပဲရေးလိုက်မယ်7ပေါ့နော်โอเคအဲ့တော့ကျွန်တော်ဒီမှာ a တန်မို့ဒီမှာဆိုလို့ရှိရင်ဘလောက်ဖြစ်နေပြီလဲဆိုတော့30ဖြစ်နေပြီပေါ့နော်အဲ့တော့ကျွန်တော်ဒီမှာဟိုဟာလေးခံလိုက်မယ် comment link ခံလိုက်မယ် slash sorry hash ပေါ့နော် comment link ခံလိုက်မယ်အဲ့တော့ဒီမှာ a တန်မို့ကဘလောက်ဖြစ်နေပြီဆိုတော့30ဖြစ်နေပြီအဲ့တော့30ဖြစ်နေတော့ကျွန်တော်တို့ကအနှုတ်ကိုတောင်းအောင် a minus equal ဆိုပြီးတော့5နှုတ်လိုက်မယ်ဟုတ်ပြီနော် minus equal ဆိုရင် a တွေကတမို့9နှုတ်ပြီး a တွေကိုပြန်ထည့်ဆိုတော့30တွေက9နှုတ်တော့5အဲ့ဆို a ထဲမှာဗာပြန်မလဲဆိုတော့5ပြန်လိုက်မယ်ဟုတ်လားပြန်ကြည့်အောင် a အဲ့တော့ဟုတ်တယ်နော်တော့5ထွက်လာတယ် okay အဲ့တော့ဒီကောက်အမြောက်ကိုသုံးမယ်အမြောက်ကိုသုံးမယ်ဆိုတော့ a အမြောက် equal ဆိုပြီးတော့ကျွန်တော်က3နဲ့မြောက်လိုက်3နဲ့မြောက်လိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ a ထဲမှာရှိတဲ့တမို့5ကိုကျွန်တော်3နဲ့မြောက်တော့15ပေါ့နော်အဲ့တော့15အပေါ်ထွက်လာအဲ့တော့ကျွန်တော်15ဆိုပြီးတော့ထွက်လာတယ်။ဟုတ်ပြီအဲ့တော့ဒီခေါက်ကြတော့ကျွန်တော်တို့ကပေါင်းနှုတ်မြောက်ပြီးတော့အစားပေါ့နော် a / equal ပေါ့ / equal ဆိုပြီးတော့ဒီခေါက်ကိုဘာနဲ့စားရင်ကောင်းမလဲဆိုတော့2နဲ့စားလိုက်မယ်။ဒါမှမဟုတ်2နဲ့စားလိုက်မယ်။ပြီးရင် print a ကိုထုတ်မယ်။ဘာထွက်လဲဆိုတော့15ကို2နဲ့စားမှာတော့ 7.5 ဆိုပြီးတော့ထွက်လာတယ်။ okay အဲ့တော့ကျွန်တော်ဒီဟာကတော့ဒီ arithmetic ဟာတွေကိုပြန်ပြီးတော့ဒီ assignment နဲ့ရောပြီးတော့ထုတ်ပြပါပါနော်။โอเคအဲ့တော့ကျွန်တော်ဒီမှာနောက်ထပ်ကျန်တာဗာလဲဆိုတော့ modulus modulus ကကြတော့ဒီမှာ 7.5 ဖြစ်နေတယ်အဲ့တော့ကျွန်တော်ဒီကောင်ကိုနည်းနည်းလေးပြန်လိုက်မယ်ဟုတ်ဘယ်လောက်ပြင်မလဲဆိုတော့ကျွန်တော်ကဒီ73လုံးပြင်လိုက်မယ်ဟုတ်ပြီနော်73လုံးပြင်လိုက်မယ်ပြီးသွားရင်ကျွန်တော်က a ကိုဒီ percent equal နဲ့အဲကျွန်တော်ဘယ်လောက်နဲ့စားမလဲ30နဲ့စားလိုက်မယ်ဟုတ်ပြီနော်30နဲ့စားမယ်အဲ့တော့73ကို30နဲ့စားတော့30 delete 30ဆိုတော့3ကျွင်းတယ်ဒီ modulus ဒီအကျွင်းကိုထည့်ပေးရဖြစ်တဲ့အတွက်ကျွန်တော်တို့ a ကိုထုတ်တဲ့အခါမှာဘာထွက်လာမလဲဆိုရင် 3 ဆိုပြီးထွက်လာလိမ့်မယ်ဟုတ်လား3ဆိုပြီးတော့ထွက်လာတယ် okay အဲ့တော့ကျွန်တော် floor division လည်းအဲ့လိုပဲဒါလည်းကိုယ်တိုင်းစမ်းကြည့်လို့ရရပါတော့အဲ့တော့ကျွန်တော်ဒီမှာ3ထွက်နေပြီထွက်နေတဲ့အကောင်ကိုကျွန်တော်တို့က slash slash equal ဆိုပြီးတော့ဒီခေါက် 2 နဲ့စကြည့်မယ်ပေါ့နော်အဲ့တော့ဒီမှာ a ဆိုပြီးထုတ်ကြည့်လို့ရှိရင်ကျွန်တော်တို့က
one ဆိုပြီးတော့ထွက်လာတယ်အဲ့တော့ကျွန်တော်ဒီမှာ comment လေးတွေကဘယ်လိုနေရာတွေမှာတုံးလဲဆိုလို့ရှိရင်ကျွန်တော် program တပုတ်ကိုရေးတယ်ဒါပေမဲ့ဒီဥပမာပေါ့နော်တခြားဒါကတော့ကျွန်တော်ရိုးရိုးလေးတွေမလို့အဲကိစ္စမရှိပါနဲ့ကျွန်တော် program ကြီးတွေအရင်နေကြီးမားလာတဲ့အခါမျိုးမှာကျွန်တော်ဒီ function ဒီဘာလောက်တာလဲဒီ function ကတော့ဘာလောက်လောက်ပါလဲဆိုပြီးတော့ကိုယ့်အကိုအဲအဲ့လိုမျိုးပေါ့နော်ဒီတိုင်းအမှတ်သားလေးပေးခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ comment ခံပြီးတော့မှတ်တဲ့လေ့ကျင့်လေးတွေကိုလုပ်ပါဒါကတော့ကျွန်တော်တကယ်တော့မလိုဘူးပေါ့နော်ဒီမှာမလိုတမင်ပြတာဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာတော့ arithmetic နဲ့ assignment ကို arithmetic နဲ့ရောပြီးတော့ထုတ်တဲ့ဒီ operator ကိုရှင်းပြပေးတာဖြစ်ပါတယ်ဒီစီကိုနားမလည်ရရှိလို့ရှင်လာမိလို့ရပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်